footage shooting Yaya Machima, Takama and Yaguina, and the outdoor or indoor UI, General Takama Yaguina, Saint Lucham. ဒီတကယ်ချင်းနေတဲ့အဲပြပပနေရတယ်ပြီးတော့ကျွန်တော်တို့ဒီဟိုပါပါတော့ဒီမိတ်ကပ်တွေပါတယ်ကျွန်တော်တို့အစအားလုံးအစားစပင်းတွေအစားပါတော့ကျွန်တော်တို့ဒီမိတ်ကပ်ဒီဇိုင်းတွေအားလုံးနဲ့ကျွန်တော်တို့ပြင်ဆင်ပေးတယ်အဲပြီးတော့ဒီဖိုတိုရှူတဲ့မှာလာပြီးရိုက်ပေးရတယ်ရိုက်ပေးဒီအတူတူကျွန်တော်ကားတစ်စီးတွေပါနော်ပြပပအားလုံးကြီးကိုရှိခင်ခင်အဲ့ဒီဖီးလေးတော့ကျွန်တော်ခံစား post out and about the view on you know and you the karma le mlo bu ba mlo bu lo ko chano lo ko so ni tin me de tan yo ba no dilo dilo le lou a la me yo chano lo chi pi lo sin pie dong chano lo lou khe da ba